စစ်မှန်တဲ့ဒီမိုကရေစီနိုင်ငံတစ်ခုလို့ပြောမယ်ဆိုရင်တော့အဲ့ဒီမှာပြည်သူလူထုရွေးချယ်တင်မြှောက်ထားတဲ့သူတွေမှတပါးပေါ့အခြားသူတွေနဲ့လွတ်တော်ထဲမှာရှိဖို့မလိုအပ်ဘူးအခြေခံမှုတွေပုံမှန်လေးမှာပါပါလဲဆိုတော့ဟိုချုပ်ချာအာဏာနိုင်ငံသားများထိုင်မှာဆင့်သက်သည်ဆိုပြီးတော့ပါတယ်အဲ့ဒါရဲ့အဓိပ္ပာယ်ကပြည်သူလူထုထံမှဆင့်သက်တယ်အဓိပ္ပာယ်ကတော့လွတ်လပ်ပြီးတရားမျှတရွေးကောက်ပွဲတွေဆင်ရွေးချယ်တင်မြှောက်လုပ်တဲ့ပြည်သူကိုယ်စားလှယ်တွေနဲ့ဖွဲ့စည်းတဲ့လွတ်တော်ဟာဒါအာဏာကိုအချုပ်ချာအာဏာကိုပိုင်နေဆိုတဲ့သဘောပဲဒါပုံမှန်လေးရဲ့သဘောရအဲ့လိုမဟုတ်ပဲနဲ့ဒါရွေးကြတဲ့တင်မြှောက်ခြင်းမခံတဲ့သူတွေ25ရင်းလုံးပါနေတာဘာနဲ့တော့တူလဲဆိုတော့ပြည်သူလူပိုင်တဲ့အချုပ်ချာအာဏာကိုတမရောချေးငားထားတာပေါ့အဲ့တော့အရက်ထဲမှာပတ်စံချေးထားလို့ရှိရင်ပြန်ပေးရမယ်ပေါ့ပြန်ပေးမယ်ဆိုတော့ပြည်လည်းမပေးမယ်လို့ပြောလို့မရဘူးတိကျတဲ့အချိန်တစ်ခုပေါ့နော်ပြည်လည်းမပေးမယ်ဆိုလို့ရှိရင်ဘရော့ပြည်လည်းမလဲပေါ့ဒီလိုမေးစရာရှိတာပေါ့အဲ့လိုပဲညင်းညင်းရမှတမရောကလွတ်တော်တွေကနေထွက်ခွာမယ်ဆိုတော့ညင်းညင်းရဘရော့ရမှာလေနိုင်ငံတစ်ခုမှာတမရောကအစင်ဆိုင်ဥဆောင်နေတယ်ဆိုတော့ဟာလေတဘာဝမကြောက်တခြားနိုင်ငံတွေမှာလည်းဒီလိုမျိုးမရှိဘူးဒီလိုရှိတဲ့နိုင်ငံတွေလည်းအာနာရှင်ဆန်တဲ့နိုင်ငံတွေရဲ့အဲ့တိုင်းပြည်တွေကလည်းတိုးတက်တဲ့တိုင်းပြည်မျိုးခင်းတော့ကြတယ်လည်းတိုင်းပြည်တွေဖြစ်တယ်အဲ့တော့ကျွန်တော်ကဒီ NLD ဥဆောင်တဲ့ဒီပူပေါင်းကော်မတီကတင်ပြလာတဲ့ဒီတဆင့်ချင်း short ချထားတဲ့ဟာကိုကျွန်တော်ကတော့သဘောကျတယ်အင်ဒိုနီးရှားနိုင်ငံရဲ့အတွေ့အကြုံကိုလေ့လာမယ်ဆိုရင်တက်မတော်ကသူကတဆင့်ချင်းထွက်သွားတာအချိန်တတ်မှတ်ထားတဲ့အချိန်တွင်မှတော့သူတို့ကလွတ်တော်ထဲမှာဝင်ထိုင်မှုဒါသူတို့ဂုံတိတ်ခါကိုငဲ့ညာတော့အဖြစ်ဆက်မနေတော့ပဲနဲ့တို့ကအလင်းမြန်ဆော်ရွှတ်ထွက်သွားတာလည်းရှိတယ်။အဲ့တော့ဒီလိုပေကပ်ပြီးနေနေတာမျိုးကတော့ကျွန်တော်တဘောမကြောက်ဘူး။ဆိုတော့အဓိကတော့နေပြီးတော့ဒီတည်နေတဲ့အတိုင်းအပါဝင်ပြည်ထောင်စုလွတ်တော်တိုင်းမှာ25ရာခိုင်နှုန်းတတ်မတော်ဦးစီးချုပ်ကအမည်စင်းတွင်တဲ့လွတ်တော်ကိုယ်စားလှယ်တွေကိုဒီလုံးဝမရှိဘူး။ဒါဆွေးနွေးခဲ့တာဖြစ်ပါတယ်ဒါဘာဖြစ်လို့ဆွေးနွေးခဲ့လဲဆိုလို့ရှိရင်တော့ဒီမိုကရေစီဘယ်နိုင်ငံဟောပဲကြည့်ကြည့်ပါတတ်မှတ်တော်ဒီကာကွယ်ရေးမှာပဲတာဝန်ရှိပါတယ်လွတ်တော်ထဲမှာဥပဒေပြုရေးထဲမှာလည်းပါဝင်မယ်တရားစီရင်ရေးမှာလည်းပါနေတယ်ဆိုလို့ရှိတာဒီမိုကရေစီစစ်စစ်မဟုတ်ဘူးမြန်မာနိုင်ငံဒီမိုကရေစီစစ်စစ်ကိုသွားကျင်တယ်ဆိုလို့ရှိရင်မစစ်တဲ့အရာတွေကိုအရင်ဖယ်ရမှာဖြစ်ပါတယ်ဒါကြောင့်မလို့နေပြီးတော့ဒီမိုကရေစီစနစ်ကိုသွားဖို့ဖက်ဒရယ်စနစ်ကိုသွားဖို့အတွက်25ရာခိုင်နှုန်းဒီလွတ်တော်ထဲကနေလုံးဝထပ်သွားတော့မှတာလည်းရင်ပယ်ဖျက်လိုက်တော့မှတာလည်းရင်မြန်မာနိုင်ငံဒီမိုကရေစီနိုင်ငံဖြစ်မှာဖြစ်ပါတယ်ဒါကြောင့်ဒီပုံမှန်ကိုလုံးဝပယ်ဖျက်ဖို့အတွက်ဆွေးနွေးခဲ့တာဖြစ်ပါတယ်